အားလုံးမင်္ဂလာပါကျွန်တော်အခုကြောင်းနေဖြစ်ပါတယ်ကျွန်တော်ဆိုရင် Wizard Engineering Software Training Center က instructor တယောက်ပါကျွန်တော်ရဲ့ AutoCAD 3D practice drawing video ကနေပြီးတော့ကြိုဆိုပါတယ်အဲ့တော့ဒီ video မှာလည်းကျွန်တော်ပုံတစ်ချို့ဆွဲပြမှာဖြစ်ပါတယ်အဲ့တော့ပထမဆုံးဆွဲပြမယ့်ပုံကတော့ဒီညာဘက်ဘေးမှာပြထားတဲ့ပုံဖြစ်ပါတယ်သူ့ရဲ့တန်ဖိုးတွေကိုကြည့်မယ်ဆိုရင်ဒီမှာကျွန်တော်တို့ဒီမှာ cylinder ပဲယူပြီးဆွဲလိုက်ရအောင်Okay အဲ့တော့ D space bar 1/4 enter ပြီးတော့ကျွန်တော်တို့ဒီကောင်ကို exact point ယူပြီးတော့ဒီဖက်လဲမယ်တန်ဖိုးရမယ်ဆိုတော့အနက်တော့မပေးထားပါဘူးကျွန်တော်1ပဲယူလိုက်တော့မယ်အဲ့တော့အမှန်တကယ်တော့အနက်ဒီမှာဘယ်လောက်ပေးထားလဲဆိုရင် okay မပေးထားဘူးအဲ့တော့ mouse ဒီပဲရွှေ့မယ်ပြီးတော့1ပဲရေးလိုက်အောင်ပြီးတော့သူ့အပေါ် copy ပွားမယ် so အဲ့တော့ကျွန်တော်အပေါ်ဘယ်လောက်သွားမလဲဆိုရင်ဒီကနေပြီးမှ 0.5 သွားမယ်ပြီးတော့အပေါ် 1.5 ထပ်သွားမယ်အဲ့တော့အောက်ကမလို့တော့ဘူးဖြတ်လိုက်မယ်ကဲသူ့ကိုကျွန်တော်တို့ 3D mirror လေးပွားလိုက်ပါမယ် 3D mirror လေးယူမယ်သူ့ slammer space bar အဲ့တော့သွားမယ်ပုံစံက Z8 plane နဲ့သွားမယ်အဲ့တော့ A Z and no ကဲပြီးရင်နောက်တစ်ခေါက် subtract လုပ်အောင် slammer space bar သူ့ slammer မယ်သူ့ slammer မယ် and one more time ဒီကောင်လေးကို slammer မယ် space bar အဲ့တော့ကျွန်တော်တို့hidden the mode shaded with H နဲ့ပြောင်းကြည့်မယ်Okay ပေါ်လာပြီကဲတော့သူ့ကျွန်တော် move လုပ်မယ်အဲ့တော့ center ကိုဒီမှာယူမယ်ယူပြည့်ချိန်ကြာရင်ကျွန်တော်တို့ဒီမှာအောက်က center မှာသွားပြထားရအောင် Okay ကွက်တီပဲဗျာပြီးတော့သူ့ကျွန်တော်တို့ copy လုပ်မယ် select အဲ့တော့ဒီနေ့မှရှိတဲ့ center ကိုယူရအောင်ပြီးတော့အောက်မှာ center မှာထားမယ် space bar ကဲ okay ပါပြီOkay ဒီအပြင်တော့ကျွန်တော်မလုပ်မလဲဆိုရင်ဒီ flat ပြားအထိုင်လေးကိုကျွန်တော်ဒီပေါ်လမ်းမျိုးရွှေ့ပါမယ်။အဲ့ flat ပြားရဲ့အကျယ်ကဘယ်လောက်ရှိလဲဆိုရင်ဒီမှာ73ရှိတယ်။ဒီတော့ကဘယ်လောက်ဆိုရင်10ခွဲရှိတယ်။အဲ့တော့ဒီတော့ရဲ့အစုံလေးမှာပေါင်းဆိုကျွန်တော်ဒီတိုင်နေထားအောင်ပါ။ဒီတိုင်ရဲ့ thickness က 3.4 နှစ်ခုရှိရဆိုတော့ဒီဟာဒီဘယ်လောက်ဖြစ်မလဲဆိုရင် 1.5 ဖြစ်မယ်။ဒီမှာထည့်ပေါင်းမယ်ဆိုရင်ကျွန်တော်က12ဖြစ်မှာပါ။အဲ့တော့ကျန်တာက1ကျန်တယ်။အဲ့တော့ဟိုဘက်ဒီဘက်ချမ်းမယ်ဆိုတော့ကျွန်တော် 0.5 ရွှေ့ရမှာဖြစ်ပါတယ်။အနားနေပြီးတော့အဲ့တော့ကျွန်တော်ဒီကနေပြီးတော့ move command လေးယူမယ်အဲ့တော့ base point ဒီမှာယူရအောင်ပြီးတော့ကျွန်တော်ဒီကနေ override step လုပ်မယ် shift right click နှိပ်ပြီးတော့ဒီအဆုံးမှာ click နှိပ်မယ်ပြီးတော့ကျွန်တော်ဒီဘက်ကို block ရွှေ့လိုက်မယ်ဆိုရင် 0.5 ရွှေ့လိုက်မယ် okay အဆင်ပြေပြီကဲအဲ့ဒါပြီးတော့မှာတော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီကနေပြီးမှသူ့ကိုarray ပွားလိုက်ပါမယ် circular array ပွားလိုက်ရအောင်ပြီးတော့သူက center point တောင်းတဲ့အပေါ်မှာကျွန်တော်ဒီမှာရှိတဲ့ mid point ကိုလည်းမြတ်ယူမယ်အဲ့တော့ mid between 2 point click နှိပ်မယ်ပြီးတော့ဒီမှာ click နှိပ်လိုက်မယ်ပြီးတော့လိုချင်တာ4ပါနဲ့ enter okay အဆင်ပြေပြီကဲအဲ့ဒါပြီးတော့မှာဘာလုပ်မလဲဆိုရင်ဒီကောင်လေးကို rotate လုပ်မယ်တော့ slam မယ်သူ့ကို slam လိုက်မယ်ပြီးတော့ space bar အဲ့တော့ဒီနေရာလေးထားလိုက်မယ်ပြီးမှကျွန်တော်တို့အတွင်းဘယ်လောက် move လုပ်ရမလဲဆိုရင် 2.5 move လုပ်ရမှာပါကဲအော်ဒီ box ကနေကြီးဖို့လိုနေတဲ့အရှေ့ကဘလောက်ဆွဲမလဲဆိုရင်ဒီကနေပြီးမှဒီအရှေ့တိုင်းဆွဲမယ်ဒီမှာဘလောက်ပေးထားအောင်ဆိုရင် 20.5 ပေးထားတယ်ကဲအကြောင်းကျွန်တော်ဒီကနေ mouse လေး shut ထား 20.5 ရိုက်မယ် and space bar ပြီးတော့သူ့ rotate လုပ်မယ် RO space bar select မှတ်မယ်တော့ base point ကို okay center ယူရမှာအဲ့တော့ကျွန်တော်ဆွဲထားတာဘောင်းဆိုရင်ဘယ်ကနေဆွဲထားလဲဆိုရင် mid point နေဆွဲထားတယ်အော်ဒီနေရာမှာစမဖြစ်ရမှာOkay ပြီးမှ rotate လုပ်မယ် RO space bar select မှတ်မယ် base point ကိုဒီမှာယူမယ်ယူပြီးတော့ block degree လဲရမလဲဆိုရင်60လဲရမှာပါအဲ့ဒါမှအတွင်း degree က120ရှိမှဖြစ်ပါတယ်ကဲအဲ့ဒါပြီးရင်နောက်မှာတော့ကျွန်တော်တို့ဒီမှာ line ပြီးတော့သူ့ကို move လုပ်ရအောင်အမှထားလိုက်မယ်ပြီးတော့ကျွန်တော်ဖြစ်ချင်တာကဘာကြီးလဲဆိုရင်သူ့ slam မှတ်မယ်ဒီ blue grid လေးကင်ပြီးတော့ကျွန်တော်ဘယ်ဒီပဲဆွဲမှာလဲဆိုရင်ဒီမြင်းဒီပဲဆွဲမှာပါအလဲဘိုးဒီပါနော်အလဲဒီပဲရောက်ချင်တာပါအဲ့တော့သူအဆင်ပြေပြီအဲ့တော့ကျွန်တော်ထပ်ပြီးဘာလုပ်ချင်တာလဲဆိုရင်ဒီဘက်ဘေးကိုကျွန်တော်ဖြတ်ထုတ်ချင်တာပါအဲ့တော့ကျွန်တော်ဒီကနေပြီးတော့ slice command သုံးမယ်
အဲ့တော့ကျွန်တော်ဒီကနေပြီးတော့ slice command လေးယူလိုက်မယ်သူဖြည့်ချင်တာ space ပါအဲ့တော့ပြဿနာတက်နေတာပါလဲဆိုရင်ကျွန်တော်တို့ကဒီအဆောင်တိုင်းဖြည့်ချင်တာပါဒါပေမဲ့ UCS ကကျွန်တော်တို့ဒီအဆောင်တိုင်းရှိနေရောက်နေတယ်ကဲ UCS ကိုပြန်ပြီးတော့ဒီမှာထားမယ်အဲ့တော့ move လေးလုပ်လိုက်ရအောင်ဒီကောင်အောက်ခြေနဲ့ရောက်သွားအောင်နော်ကဲဒါဒီ studio ရဲ့ကဲဒါတော့ပေါင်းဆိုရင်ကျွန်တော်တို့ဒီဗီဒီယိုမှာဆွဲပြတဲ့ပုံသုံးမှုဖြစ်ပါတယ်